ဒီကကျွန်တော်တို့ printer error လေးတွေဖြေရှင်းကြည့်အောင်ဟော printer နဲ့ computer နဲ့ရှင်းဆက်ပြီးတော့ထုတ်တဲ့အခါမှာတခါလေကြရဲ printer ကို computer မသိတာဖြစ်တတ်တယ်နော်ဟော error ပေါ့နော် error တွေတက်နေကြပါတယ်ဒီဆိုရင်ကျွန်တော်လိုလိုရတဲ့အခါမှာနောက်နေ့တက်ကြမှုတွေတက်တတ်ပါတယ်ဟောဒါကိုလည်းကျွန်တော်ဖြေရှင်းလို့ရပါတယ်ပြောပါတယ်ဒါဆိုရင်ကျွန်တော်ကဲ computer နဲ့ printer နဲ့ထုတ်လို့မရတော့ဘူးပေါ့နော်ခါတိုင်းထုတ်လို့ရတယ်အခုမှထုတ်လို့မရတော့ဘူးဖြစ်တဲ့နော်တော့တုံးနေတယ်မဲ့ software တို့ excel တို့ကလည်းဟန်းနေတယ်ပေါ့နော် printer နဲ့ချိန်လိုက်တဲ့အခါမှာဟန်းနေတယ်ဆိုရင်တို့အခုဒီနည်းလေးနဲ့တို့ကဖြည့်ရှင်းလို့ရပါတယ်တို့ဒီ set box ထဲမှာ service လို့ရိုက်လိုက်ပါ service ရဲ့ services လို့လိုက်ပါအပေါ်မှာတွေ့ပါမယ်နော် services ဆိုတာလေးကို tab click လိုက်ပါဒီ service public ကြာလာမယ်နော်အဲ့မှာအဓိကတွေကျွန်တော် printer spooler ဆိုတာလေးကို printer spooler ဆိုတာကိုသွားရပါမယ်ပြီးအထိသွားလိုက်ပါသူက A2 ချက်စီထားတာဖြစ်ပါတယ်နော် print spooler ဆိုကြည့်ပါနော် spin အဲ့ဒါကို print spooler ကိုနော်မောင်းနဲ့ right click မယ် click ပြီးတော့ install လုပ်လိုက်ပါသူ install ပြီးလိုက်မယ်ပြီးရင်တခါ right click မယ်start လုပ်မယ်အဲ့တော့ဆိုရင်ကျွန်တော်ကဟို print error တွေကိုဖြည့်ရှင်းပြီးသားဖြစ်သွားပါတယ် Microsoft တို့ Microsoft Office တွေပေါ့နော်ဒါလည်းဟန်နေတာဆိုရင်လည်းဒါဖြည့်ရှင်းပြီးသားဖြစ်သွားပါလိမ့်မယ်ကျွန်တော်နောက်တစ်ခါလုပ်ပြပါမယ် set button မှာ service ထူသွားပါမယ် service ရဲ့ service ထူသွားပါပြီးတော့ PT ထူသွားလိုက်ပါplace spooler ထားလိုက်ပါ right click ပဲ store လုပ်ပါမယ်နောက်တစ်ခါ right click နဲ့တစ်ခါ start ပြန်လုပ်ပါမယ်သူ restart လုပ်တဲ့သဘောပါပဲ print လို့เนาะဟုတ်ကဲ့ဒါဆိုရင်ကျွန်တော်တို့ printer error လေးကိုဖြည့်ရှင်းပြီးသားဖြစ်သွားပါလိမ့်မယ်